ဆက်ကားတမပေါင်းစုံစီပြီးရင်ပြောချင်တာပြောအတင်းတုတ်သာသမီကိုမဟုတ်ဘူးအမှန်တိုင်းပြောမယ်ဆိုကျွန်မကသူမွေးထားတဲ့သာသမီမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်မအမေအရင်ကရှင်ပါကူဆေးရုံမှာသူတို့ရဲ့ထိန်ချုပ်မှုအောက်မှာသူတို့ရဲ့ထိန်ချုပ်မှုအောက်မှာလူကြီးတူမကိုဘာလဲဆိုတော့ယောဂဖြစ်နေရဆိုပြီးသူတို့ထိန်ချုပ်ပြီးတော့အဲ့လိုမျိုးပါဆိုဆေးကန်းနေပြုတ်ကုပြီးတော့ဖမ်းထားတာအဲ့ချိန်ကတော့သူကတူတာပဲရှိတယ်တူပေမဲ့သူကလူပုံစံတူတာပဲရှိတယ်ဒီလက်မတွေလက်မဒီလက်မလို့ခြေတော့ခြေတန်းလို့ပါလို့ခြေမကြီးလို့ပါလို့တခုမှမတူဘူးလူတွေကလည်းရုပ်မျက်နှာကိုလေရုပ်တူကိုရှာလို့ရတယ်အသွင်တူကရှာလို့ရတယ်မိတ်ကပ်လိမ့်လိုက်ရင်ရတယ်ဒါပေမဲ့ဘာလဲဆိုရင်စိတ်နေစိတ်ထားပြွားလို့ရှိရင်အဲ့ခြေထောက်လက်တီနှရွက်တီတခုမှမတူဘူးအမေဆိုရင်လေအရင်တော့ကလေကျမဘာပဲစားစားစားတာများတယ်နဲတယ်တခုမှစကားမပြောဘူးဘာဖြစ်လို့လဲဆိုမိဘအရင်ဖြစ်တဲ့အတွက်သာသမီစားနေရင်ကိုသူကတင်းနေတာအခုဒီအခုပြောရမယ်ဆိုရင်အနာသိမ့်ပြီးနောက်ပိုင်းမှာရောက်လာတဲ့အမေကပြောမယ်ဆိုရင်သူ့ခြေတန်းလေးရသေးသေးလေးလက်သေးခြေသေးလေးရသေးသေးလေးတွေကျမတို့လက်သေးခြေသေးရကြီးတယ်ပြားကြီးရပေါ့နော်သူတို့ကခြေတော့လက်သေးခြေတော့လေးသေးသေးလေးတွေပြီးတော့ခြေတော့တိုးတယ်သူတို့ကခြေတော့အပြားမကြီးဘူးခြေတော့အပြားသေးတယ်ဒါပေမဲ့စိုက်ကားသမားတွေတော့အကုန်သိတယ်သူတို့လေစိုက်ကားသမားတွေအကုန်သိတယ်အဖွဲလိုက်ကြီးအကုန်သိတယ်အရန်ဆိုးတယ်အေးအနာသိမိနောက်မှာအမေကိုတော့ကျွန်မတွေ့လိုက်တာတော့ရှင်ပါကူမှာတွေ့လိုက်တယ်အဟာဘာလဲဆိုအဖေကဝင်လာပြီးတော့ဘာပြောလိုက်တာလဲမသိဘူးမျက်ရည်ပေါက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 ်ကျအဖေအစ်စ်လည်းဟုတ်ချင်မှာဟုတ်မှာအယမ်းဆိုးတယ်အယမ်းဆဲတက်လာတယ်အမှန်တိုင်းပြောမယ်ဆိုအဖေဆိုတာတော်ယုံတယုံမဆဲဘူးဆဲကူမဆဲဘူးလားသူကလေတော်ယုံဆဲကူမဆဲဘူးလားအဖေကတက်လုံးမှာကျမကိုမရိုက်ဘူးသုံးခါသုံးချက်ရိုက်ဘူးတဲ့တစ်ခါပဲရိုက်ဘူးငငယ်တော့ကအဲ့အောက်ဆက်ကိုပြတ်တော့ဘသူလဲဆိုတာမေးတာကိုမသိလို့ကျမနဲ့အကူနဲ့ကိုမေးတာနှစ်ယောက်ထဲကတစ်ယောက်ပြောဘသူလဲမပြောလို့ရှိရင်နှစ်ယောက်စလုံးရိုက်ခံမယ်ဆိုတော့ကိုလည်းမပြောသူလည်းမပြောနဲ့အဲ့ဒါနဲ့နှစ်ယောက်စလုံးသုံးချက်စီတီးလိုက်တာတကယ်လုံးတဲ့လူကကိုကိုလည်းဖြစ်နေရောဘာလို့လဲဆိုတော့ကိုကိုကနောက်တစ်ချက်တီးတယ်လေးချက်ပဲကျမမှတ်မိတာကျမတတလုံးမှာအဖေကအဲ့ဒါပဲတီးခဲ့တာဒါပေမဲ့အခုကအရန်လဲဆိုးတယ်အရန်လဲဆဲတက်တယ်ဆဲတာမှတကယ်ဟိုပြောမှဆိုတေလီချဘိုးလေးအောက်တန်းစားလေးလေးစစ်တပ်ဘက်မှလေးဆဲတယ်လို့လေးအာအဲ့လိုဆဲတာအရန်ကြောက်ဖို့ကောင်းတယ်ပြီးတော့အမေကလည်းအရန်ဆိုးတယ်ဒါပေမဲ့သူတို့ကလေအမေကဘာလဲဆိုစိုက်ကားသမားထဲလဲဘောင်းစုံနဲ့ကိုတွေ့ဘူးလေထဲလဲဘောင်းစုံနဲ့ဓာတ်ဟောက်လျှောက်ပပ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 ြီးရောစီးတာစိုက်ကားသမားထဲလဲဘောင်းစုံဆက်ပိုက်ပိုက်စီးပပစီးပြီးရင်တခါတလေကျတချို့စိုက်ကားသမားရေဆိုတော့မျက်နှာစိမ့်နေတော့မမြင်ဘူးမျက်နှာစိမ့်တကယ်မျက်နှာစိမ့်နေပြောရမယ်ဆိုရင်ဒီရက်ွက်ထဲမှာအမြဲတမ်းထိုင်ပြီးမောင်းနေလို့မဟုတ်အခုပြောပြအောင်မယ်အဲ့ဒီစိုက်ကားအဖွဲတွေကလည်းအကုန်လုံးကမျက်နှာတစ်တည်ပဲ
ไอ้หูซาอานาเต็งนี่หนอมาชื่อเหมียไซก้าดิไซก้าดิอกโนพั้นแท่ไล่เดกว่ะลงว่าไซก้าดิลงว่าไม่ชื่อหรอไอ้เฉิงน้องอ่ะลั้นชอบพี่แล้วไปเสวยอะไรเฉิงชื่อပြီးတော့ရှိသမျှไซก้าသမားတွေပြန်ရောက်လာတဲ့အချိန်မှာအကုန်လုံးကမျက်နှာတက်တက်ဖြစ်နေအခုရပွက်ထဲမှာပတ်မောင်းနေရအကုန်လုံးကလည်းไซก้าသမားတွေကပြောလို့ရကြမှာရမှာစစ်တပ်ဘက်ကလူတွေလည်းဖြစ်မယ်စစ်တပ်ထောက်ခံတဲ့လူတွေလည်းဖြစ်မယ်ဒါမှမဟုတ်လို့ရှိရင်တည်င်းပိအဖွဲ့တွေလည်းဖြစ်မယ်ပြူစောထီးတွေလည်းဖြစ်မယ်ဘသူအိမ်မှမသိဘူးဒါပေမဲ့လုံးဝတော့အကျင့်ရတော့မကောင်းမဟုတ်တည်င်းဆိုအကုန်လွှင့်နေဟုတ်တဲ့တည်င်းဆိုရင်သူတို့ကအကုန်ယူပြီးတင်ထားပြီးတော့မဟုတ်တာဆိုအရန်လွှင့်တာအရန်လွှင့်တာအရန်လွှင့်ဘယ်လိုမျိုးအရင်ကြောက်ဖို့ကောင်းတယ်အခုအိမ်ရှိမှလည်းစကားပြောတာ